Hello, Minglava. Today, the town and the Senate Kuni, Nomon Bala Seneni Majayote, War Pneumonia D, Kava, So Yong, Pneumonia Yoga, Taiman Nima, Mingla, Pone, Pizong Namazi, Sudomita, Putabare. The War Pneumonia Dima, a Taiman in it, Pneumonia Nepatebio, a check to Chu, Miawichamare. Pneumonia Lucore, Yoga, definition book, Yoga Tamacheku, Blue Lotele, Sure Chenna Savame. Pneumonia. Lower respiratory infection ဖြစ်ပါ တယ် lower respiratory infection ဖြစ် တယ် ဆို ရုံ နဲ့ pneumonia သတ် မှတ် လို့ မရ ပါ ဘူး ကျွန်တော် တို့ chest x-ray မှာ new radiological changes တခု ခု ရှိ ရ ပါ မယ် ဥပမာ consolidation ပေါ့ ဒါ မျိုး ရှိ မှ ကျွန်တော် တို့က pneumonia လို့ သတ် မှတ် နိုင် ပါ တယ် အဲ့ဒါ ပထမ ချက် ပါ အဲ့တော့ အခု ကာလ ဟာ covid 19 ဖြစ် နေ တဲ့ ကာလ ဖြစ် ပါ တယ် covid 19 မှာ အလုံး တိ ရှိ တဲ့ အတိုင်း ပဲ အဆုံး မှာ fibrosis လို့ အမည်တက်တဲ့ အမာရွတ်တွေ ကျန်နေတတ်ပါတယ် fibrosis လို့ ဆိုပေမဲ့ တကယ် cell death ဖြစ်ပြီးတော့ scarring နေနဲ့ တစ်သလုံး ကျန်နေ အနေမျိုးတော့ မဟုတ် ပါဘူး covid 19 ဖြစ်တာ ဖြစ်ပြီးသွားလို့ရှိရင် အနေရွတ်တွေ ကျန်နေ ဆိုပေမဲ့ သူက သေရပါ မဟုတ် ပဲနဲ့ တဖြည်းဖြည်းနဲ့တော့ ပျောက်ပါတယ် တချို့က လာနေ ချီတယ် တချို့က နှင်းနေ ချီတယ် အဲ့လို ကြာသွားပြီးတဲ့ ခါမှာတော့ ပျောက်သွားတတ်ပါတယ် Eddie COVID 19 ya pinet and you did she need a kalama. Pneumonia lutamapu. So ye, dilunariale, pneumonia pupil dre, tap pupil dre, luere to the chate. At all, sorrow of your definition ya, new radiological changes in the chest x-ray will general thin nine will dress so ye. Post COVID my jaitare, damane, current x-ray ne, naku shinji light on my way, general wa, bovio. ဒီချခံရလုံးပြောနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ post covid chest x-ray ကိုကျွန်တော်တို့တင်ထားဖို့လိုပါတယ်အဲ့လိုမှမဟုတ်ရင်တော့ new changes ကိုမသိရင် pneumonia လားဒါမှမဟုတ်ရင် post covid ကြောင့်ဖြစ်တာတဲ့ fibrosis တွေလားမသိဘူးဖြစ်တတ်ပါတယ်ဒါကဒုတိယအချက်ဖြစ်ပါတယ်နောက်တစ်ခုကတော့ pneumonia မှာကျွန်တော်တို့ရဲ့ main state of treatment ကတော့ antibiotics ပဲပေါ့ antibiotics နဲ့ဆိုရင်ကျွန်တော်တို့က antibiotic stewardship တွေ rational use တွေ အကြောင်းမျိုးနဲ့ကျွန်တော်တို့ပြောခဲ့ကြတာရှိပါတယ် appropriate antibiotics appropriate dose appropriate course ပေးရပါတယ်အဲ့ဒါအားလုံးသိပြီးသားဖြစ်ပါတယ်အဲ့တော့ pneumonia မှာဖြစ်စေတဲ့ organism severity သူ့ရဲ့ response အဲ့ဒီအချက်တွေပေါ်မူတည်ပြီးတော့ကျွန်တော်တို့ကကုကြရတာဖြစ်ပါတယ် comorbidity ကိုလည်းစဉ်းစားရတာဖြစ်ပါတယ်အဲ့တော့ဘယ်နည်းပေးမလဲဒါတော်တော်လေးအဓိကကျပါတယ်တချို့က3ရက်လားတချို့က9ရက်လားဒီလိုတွေရှိပါတယ် ဒါပေမဲ့ ရှိပမှာပြောခဲ့တဲ့အတိုင်းပဲ appropriate course ဖြစ်ရပါမယ်။ 3 ရက်နဲ့ 9 ရက်နဲ့ ချက်လို့ရနိုင်မယ်ရှိမယ်မရနိုင်ဘူးလည်းရှိပါတယ်။ဒါကြောင့်မလို့လိုရင်လိုတလို့ကျွန်တော်တို့ပြရမှာဖြစ်ပါတယ်။ combination တွေလည်းကျွန်တော်တို့သုံးသိရင်သုံးရပါလိမ့်မယ်။ဒါကနံပါတ် 3 ချက်ပါ။နံပါတ်4ချက်အနေနဲ့ပြောချင်တာကတော့ကျွန်တော်တို့ respiratory quinolones တို့ခေါ်တဲ့ levofloxacin တို့ moxifloxacin တို့အဲ့ဒါနဲ့ပတ်သက်ပြီးတော့သုံးပြရရင်လည်းပတ်သက်ပြောချင်ပါတယ်။ levofloxacin နဲ့ moxifloxacin ဟာ ကျွန်တော် respiratory infection တွေမှာ အရန်ကောင်းတဲ့ antibiotics ဖြစ်ပါတယ် အလွန်ကောင်းတဲ့ antibiotics ဖြစ်ပါတယ် ဒီဆေးတွေဟာကျွန်တော်တို့လည်းသုံးနေ ဆရာတို့ဆရာမတို့လည်းသုံးနေကြပဲဖြစ်ပါတယ် ဒါပေမဲ့ levofloxacin ရော moxifloxacin ရော MDR TB လို့ခေါ်တဲ့ ဆင်းရင် TB တွေအတွက်သုံးတဲ့ second line drugs တွေမှာ co anti TB drugs ဖြစ်ပါတယ် ဆိုလိုတာက ကျွန်တော်တို့လူနာတွေ MDR TB ဖြစ်ပြီးဆိုရင်ဒီ quinolones ကိုကျွန်တော်တို့သုံးရမှာဖြစ်ပါတယ်။ဒါကြောင့်မလို့လွယ်လင်းတကူကျွန်တော်တို့သုံးနေကြပြီမဲ့ကတတိထားသုံးပါเนาะ cautious use ပေါ့။တကယ်လို့ကိုယ်လူနာဟာ pneumonia ဖြစ်တယ်ဆိုပြီးတော့ကုပြီး pneumonia မဟုတ်ဘဲနဲ့ TB ဖြစ်ခဲ့မယ်ဆိုရင်ကျွန်တော်တို့ MDR TB လည်းဖြစ်ခဲ့မယ်ဆိုရင်ကိုကရှစ်ဘက်ပိုင်းမှာဒီ quinolones ကိုသုံးထားခဲ့မယ်ဆိုရင် မတိုးတော့ဘူးဆိုတဲ့အခြေအနေမျိုးဖြစ်လာခဲ့ရင် second line anti TB drugs အားနည်းတော့မှာဖြစ်ပါတယ်ဒီအခါမှာ MDR TB ရဲ့ဘေးစိုးရပိုဆိုးလာမှာဖြစ်ပါတယ်ဒါကြောင့်မလို့ cautious use of respiratory quinolones တို့အရေးကြီးပါတယ်လို့နံပါတ် 4 ချက်အနေနဲ့ပြောချင်ပါတယ်နောက်ဆုံးချက်အနေနဲ့ပြောချင်တာကတော့ဒီနေ့ war pneumonia day မှာပေးထားတဲ့ theme တွေနဲ့ပဲအဆုံးသတ်ချင်ပါတယ်အဲ့ဒါကဘာလဲဆိုတော့ pneumonia affects everyone ပါ pneumonia ကျွန်တော်တို့အပါအဝင်အားလုံးကိုဖြစ်စေနိုင်ပါတယ်ဖြစ်ခဲ့ရင်ကုရတာလွယ်တာမျိုးရှိတယ်လို့
ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒ
ကျွန်တော်တို့ဆရာဝန်ဆရာမတွေပေါင်းနမူနီယာပြီးမှကင်းဝေးပါစီကောင်းဆုတောင်းရင်းနဲ့ညီကုန်းချောပါတယ်။ Zifam, caring for well-being.